အခုမဲအောင်လိုင်းတို့ကအာနာသိန်းနောက်ထပ်6လထပ်တိုးလိုက်တယ်ထပ်တိုးပြီးတော့မှမြန်မာတနိုင်ငံလုံးကတိုင်းနဲ့ပြည်နယ်38မြို့နယ်ကိုစစ်အုပ်ချုပ်ရေးကျင်ညာလိုက်တယ်အဲ့ဒါကသိအရေးကြီးတယ်ဟုတ်လဲဒီကနေ့ကြမှာဒါပြည်သူလူထုကိုစာကောင်းကောင်းဖတ်ပြီးတော့ပြောပြပေးမယ်ပေါ့နော်အဲ့ဒါသိအရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ38မြို့နယ်ကိုသူတို့လုံးဝမနိုင်တော့ဘူးဒီ38မြို့နယ်ကိုသူတို့အနီအောင်အဆင့်တတ်မှတ်တယ်ဒီ38မြို့နယ်ဟာသူတို့ကိုအင်မတန်မှဒုက္ခပေးတဲ့အနီအောင်အဆင့် PDF တိုင်းသားလက်နက်ကိုင်နေအင်မတန်မှအကောင်းတဲ့စိုးမိုးတဲ့နယ်မြေတွေဖြစ်တယ်ဒီနယ်မြေတွေကိုသူတို့လေနေပဲဖြစ်ဖြစ်လက်နှက်ကြီးတွေနဲ့ဖြစ်ဖြစ်ခြေမုံးမယ်သူတို့ကအဲ့ဒီလိုတတ်မှတ်လိုက်တာစစ်တပ်အုပ်ချုပ်မယ်ဒီ38မြို့နယ်မှာတရားဥပဒေဘာမှမရှိတော့ဘူးစိုးမိုးတာတွေဘာမှမရှိတော့ဘူးသူတို့ဘာမှလာမပြောနဲ့ဂျပန်နေအကြမ်းဖက်တဲ့နီးတိုင်းသူတို့အကြမ်းဖက်မယ်ဒီ38မြို့နယ်ကိုအထူးစစ်စင်ရေးတွေသူတို့ဆင်နွှဲမယ်လေးကြောင်းကြီးကြောင်းစစ်စင်ရေးတွေဆင်နွှဲမယ်အဲ့တော့ဟောရုပ်ပြည်သူဘက်ကအယူကြီးအစိုးရဘက်ကဘာတွေပြင်ဆင်ထားရမလဲဆိုရင်ဒီ38မြို့နယ်ကို PDF တွေတိုင်းလန်နက်ကိုင်းနေလန်နက်ခဲရန်နေအာကောက်အောင်ဆောက်ရပေးရမယ်နောက်တစ်ခုကအဲ့ဒီ38မြို့နယ်မှာရှိတဲ့ပြည်သူတွေကိုတည်တည်ကြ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 နနနေရာတွေရွှေ့ပေးရမယ်အဲ့ဒါသိအရေးကြီးတယ်မဟုတ်ရင်ဘဘို့တို့အဲ့ဒီ38မြို့နယ်အတွင်းမှာရှိတဲ့ပြည်သူတွေရရဆက်ဆက်အသက်ခံရမယ်နေနေမီးရှို့ခံရမယ်လန်နက်ကြီးတွေနဲ့အပြစ်ခံရမယ်လေရင်တွေနဲ့ဘုံကျဲခံရမယ်ပြောကြတာကသူတို့တွေ့တဲ့မြမဲမဲမြာအကုန်ပြစ်အကုန်တတ်မှာဘာဖြစ်လို့လဲသူတို့မှမအုပ်ချုပ်နိုင်တော့တာဒီ38မြို့နယ်သူတို့ကနိုင်ငံတကာကိုလိန်ဖို့အတွက်လှည့်ပတ်ဖို့အတွက်အောက်ကလာကြရင်ရွေးကောက်ပွဲလုံးမှာအဲ့ဒီလိုသူတို့ရွေးကောက်ပွဲလုံးနိုင်ဖို့အတွက်ဒီ38မြို့နယ်ကတော့သူတို့ရဲ့ရန်သူပဲဒီ38မြို့နယ်မှာ PDF တွေတိုင်းသားလက်နက်ကန်တွေအင်မတန်မှအားကောင်းနေဒီ38မြို့နယ်ကိုလေနေတုံးလက်နက်ကြီးတွေတုံးပြီးတော့ခြေမုံလိုက်မယ်ဆိုရင်သူတို့ရွေးကောက်ပွဲလုံးလို့ရသွားပြီဒါသူတို့ဘက်ကအဲ့ဒီလိုတွက်တာနောက်တစ်ခုကဒီလက်ရှိຫນွေဥတော်လိုင်းနှစ်နှစ်တာကာလအတွင်းမှာဒီ38မြို့နယ်ကိုသူတို့ကအနီအောင်ဆင့်တတ်မှတ်လိုက်တာတတ်မှတ်ပြီးတော့ဒီ38မြို့နယ်ဟာ PDF တိုင်းရင်းသားလက်နက်ကနေအင်အားအကောင်ဆုံးမြို့နယ်တွေဖြစ်တယ်အဲ့ဒီမြို့နယ်တွေကိုသူတို့တစ်ခုမှမကြံအောင်ပြာဖြစ်အောင်ခြေမုံးမယ်သူတို့အတွက်ပြာဖြစ်အောင်ခြေမုံဖို့အတွက်သူတို့ကတတ်မှတ်လိုက်တာဗျာအဲ့တော့အဲ့ဒီ38မြို့နယ်မှာရှိတဲ့ပြည်သူတွေကျိန်းစီပေါက်ဒုက္ခရောက်မှာနော်ကျိန်းစီပေါက်ဒုက္ခရောက်မယ်အဲ့ဒီ38မြို့နယ်မှာရှိတဲ့ PDF တိုင်းသားလက်နက်ကိုင်တွေကိုပြည်သူနဲ့ UNG အစိုးရကလက်နက်ခဲယမ်းနေအစင်သစ်လှုပ်ထားပေးဖို့လိုတယ်ပြီးတော့မဲအောင်လိုင်းတို့ကသူတို့မှာစစ်သားမရှိတဲ့ပြဿနာတွေအသေးထွက်တွေအရှင်ထွက်တွေမသေးမရှင်ထွက်တွေများလာတော့စစ်သားမရှိတဲ့ပြဿနာအဲ့တော့စစ်သားမရှိတော့တဲ့ခါကျတော့ဒီအရေးကြီးဆုံး38မြို့နယ်တတ်မှတ်ပြီးတော့သူတို့အခုအချိန်ကနေစပြီးအဲ့38မြို့နယ်ကိုပဲအဓိကထားတိုက်တယ်ကျန်တဲ့နေရာတွေကိုမတိုက်တော့အဲ့ဒါသိအရေးကြီးတယ်ကျန်တဲ့နေရာတွေကိုသူတို့က
汉一边老辈都是他了嘛。地都在看到没有那个辈都是地那个的傻逼切谋没。他阿拉都是以为这边。都是马上打的苗子没洗澡的卡家着。来是地那让那些都嘛比例的单一大量的那个人因而高中毕业的地都在看到没有那个辈都是个切谋没真的没有那个了。哎，谁看那一旦他买包，提着包背包，他叫提多少可能没有那边话细的，包括路比度的个，人家几天呢？别开呀没，累的呢？包着开呀没？他真的的包喏，他叫包括路比度的水表木来留阿的，包括就连八年他那个阿现在楼差不来留阿的。比如呢，安于艺术呀个，你都在看到没有呢？对嘛，是的。比如呢，当下咱那个呢，咱那开呀 ，NR 的，就对，啊，现在偏子比他不落阿的，啊，现在偏比他不落阿的，他的业绩怎么弄？啊，古巴这里，都是好么那个，零零年哟，社交零年哟，啊，等一等，都是实现一个六年。后面来说啦个 ，KI 内面哩 ，KI 个 AI 技术都多了啦个，啊，古不真的讲别家多啊嘞。比如，啊，古三零几，三零几收入起来，你都在看那牛人嘛扒嘞，啊，古三零几股都是社交里偷你家的。那迪拜人都看乌鲁，巴雷鲁也嘛变路。啥的够巴比的，哎哩巴比的，地大哩够了，我都说啊，够社交里头没，里里那碰见没，买买面啊，够变没看没。地都在看那没有那个轮，今年没有那里个，都说事业爸爸里边老多嘛。地都在看那没有那个，都说切毛奶米所以，都说打奥米波，都说切尼高米波，出来包在那楼里啊，不咯？他叫艾利伯嘛，比度的艾尤吉苏亚个，比度的白根奥，他讲的亚的水差比布，包括水的土差比布，冷下的季节的开下的片天差比布，艾利都在看他们用的对吧？系列比利亚的大英大冷下概念个，波比超版比布，得业绩的，他得业绩的不咯？他叫。没有来欧洲啊，你都在看那牛肉。啊，这个啊，土色色的，你呢都是吃不来的啵。比如比如的狗蛋、狗米烧、比利的狗蛋、狗米烧，爸妈吃不他呢。你都在看那牛肉啥瓜，俺都吃毛奶，都来一比比。他没有来牛断他的断你啵，喏，跟一个人啵。地都在看到没有那么多，狗没有狗的。地都在看到没有那么多，车毛难路线，大家都没有到来比多比，地高人家都没现还孬。那叫实的，我超过百比多嘛，啊，比较先看来的多啵。跑那比多的，妈咪宝宝没家在屋里，一看比那个来爱路呗，实我超过百来大呗哩。跑跑表啥嘛，马虎天把的啵喏。妈呢？来哥们嘛，拉表路也罢嘞。一开边那个来路是欧洲国比来着，没有来路天涯路多。俺们俺山大概幺幺，俺零俺处不够幺幺。一开边那个，人家那里忙下比咯，是欧洲国比比咯。哎，个别少开呐。大家。旅游到了也啥嘛？如人家的个把他妈乌都当完个了，跑跑跑跑没？当人家人家干的个把他妈乌都当完个了，跑跑没？一个把他妈乌都当完个了，跑跑没？跑个俺来收押来跑，俺有几收押来跑？他们比度这个比度的要，爸妈当人家。那包括那些叫爸妈旅游机玩的，是那欧洲开的。他们爸妈批的，一样写的呗。
ตายได้ในสกาบอกเองอ่างเอาบ่มาผิดลูกสกามาบอกผู้ซุไอ้หยังเสร็จเด้ถ้าเจ้าปอปอเดเรแม่ตองมาไล่เด้พ่อบ่อยากให้กูเลยคณะๆตองมาเนี่ยตายได้อยู่เลยคณะๆตองมาเนี่ยรู้อินจาริอยู่เลยคณะๆตองมาเนี่ยตองมาน่ะไม่เสียผู้ลีกูมาลูกกูตองมาน่ะเว้ยพ่อเอซิดารีเนี่ยสกาบิโอบูเรนาวเกไอซิดารีเนี่ยสกาบิโอบูเรพ่อบอกตายได้ยังชิดใจนาวรู้อินจารีเนี่ยสกาบิโอบูเรรู้อินจารีอะไรชิดใจนาวเนวินอาณาเดย์เนาะเตยอปายเอเดียหน่วยฟ้าปายเนี่ยซีวายโกโลโก สุดท้ายเป็นยังไงอะไรใช่ไหมอินเดียหน่วยฟ้าดีแต่เนี่ยตอนนี้ชีวิตเราอินเดียกูเปลี่ยนใจอะไรกูอินเดียเย่ชนะอินบีเนี่ยมาบ่ชนะอินบีเนี่ยมาเมียมาบีก็เปลี่ยนตัวเลยอินเดียหน่วยฟ้าดีเมียบีเมียมาสกัดเด็ดตัวพ่อบอกกูเสียด้วยเลยพ่อบอกไล่กูเมียจีเด็ดเลยฮ่าฮู้ล่ะลูก ยูโรเนี่ยเนวิงก็ไปดูบ้านติงลูทับบีเกียร์อะไรบ้ามาไม่ใช่หรอไอเดียกูเปลี่ยนอะไรกันนะเนี่ยบ้างเช่าเสร็จเราใช่ไหมบ้านเราแต่เมื่อพม่าสกัดเด็ดดีเลยพ่อไล่ดีกูเลยจีบอะไรยูโรเนี่ยมันนั่งงานบอกกูเลยแต่งหัวแต่งสีเลยเสร็จเดี๋ยวเอาชโลเนี่ยมันนั่งงานมาก้องซากเกี่ยวกันเนาะเนี่ยมันนั่งงานกูแต่เมื่อกี้นั่งงานพิเศษเนี่ยบ้าง ตัวรู้ดีแล้วพิเศษตัวนั้นใช่ถ้าเจ้าเนวินไปดูบ้านเต็งลู่ถ้าเจ้าไปเต็งลู่ถ้าใครอยากดูอะไรไอ้เนี่ยเนี่ยพอดีพ่อบอกว่าสกัดลาบิโอจ่าเลยเกี่ยงอินสตาร์ดิสกัดลาบิโอเลยอยากให้อินสตาร์ดิสกัดลาบิโอเลยมันลงกูกูกูเสียเลยพาลูเสียเลยสิหรอพม่าเรื่องลู่เลยจ้าเกล้ากูว่าพม่าได้ยินอะไรพี่นี่ละไอ้ยังเสียเลยวะเนาะ ถ้าเจ้าดาวมันอยากจะดาวมันมามันดีกว่าข้างมาบ่สบายมันไม่พูดไปยี่จีแล้วเนาะแต่ช่วงก็มามันดีดีจีเนี่ยมาดาวมันเจ็บบุเว้ยมาแข็งเจ็บบุมาเบี้ยเจ็บบุบ่ไอ้ที่มาเบี้ยน่ะมาดาวมันนะก็เอ็มมาดามาสู้เลยบ่เนาะ